ထိုင်းမြန်မာနယ်စပ်မှာလွန်ခဲ့တဲ့နှစ်ပေါင်း30ကျော်ကလက်စွမ်းလက်စကြီးတဲ့ကျေးဇားလူသားသမားတယောက်ရှိခဲ့မှုပါလေဆွတန်အင်ဂျီနီနဲ့အသားဖြူဖြူခန့်နှဲ့နှဲ့မင်းသားကြီးဇေယပုံစံမျိုးနဲ့မို့လို့မြောက်ရီမျိုးနဲ့နယ်စပ်တကြောမှာသူ့ကိုမွေယူလေးလို့အားလုံးကသိထားကြပါတယ်သူ့ရဲ့အားသာချက်ကတော့တနက်ပြင်အင်မတန်လက်ဖြောင်ပါတယ်သူ့ကိုငှားရတဲ့တတိအများစုကလောင်းကစားမှုနဲ့အသက်မွေးဝမ်းကြောင်းပြုနေတဲ့နိုင်ငံသားတွေများပါတယ်သူကစကားသိပ်ပြောတဲ့သူမဟုတ်ပါဘူးပြီးတော့တူတူသိသိနေတတ်ပါတယ်သူ့ကိုအဲ့တဲ့အလုပ်မှန်သမျှအတိအကျလုပ်ပေးတဲ့အတွက်ထိုင်းနယ်စပ်မှာသူ့ကုံတရင်ကမှုန်းနေပါတယ်တခါကကျော်သူဟာပြည်တွင်းကိုကိစ္စတစ်ခုနဲ့ပြန်လာတဲ့အချိန်ဖမ်းခံလိုက်ရပါတယ်မြန်မာနိုင်ငံဘက်မှာလည်းကျော်သူလုပ်ခဲ့တဲ့အမှုတွေကြောင့်ရဲဘက်ကသူ့ကိုအလို့ရှိနေပါတယ်။သူကအချိန်ဝါကြီးတော့ထောင်လိုက်ရကဓာတ်ရိုက်ကင်တွေပြီးအင်းစိန်ထောင်ကိုပို့လိုက်ပါတယ်။အင်းစိန်ထောင်ရောက်တဲ့အခါမှာသူ့ရဲ့မိုက်ကုံကိုဆန်းသက်ဖို့စောင့်နေတဲ့စိုးမြတ်နဲ့တွေ့တော့တာပါပဲ။ကျော်သူခေါ်မွေပြူလေးကြောင့်ပြောပြမယ်ဆိုရင်အားလုံးသိထားကြတဲ့ထောင်မင်းသားကြီးစိုးမြတ်ကိုလည်းခြံထားခဲ့လို့မဖြစ်ပါဘူး။အရေးခင်းပြီးတဲ့နောက်ထောင်ထဲကိုဇားရှိတဲ့လူစိုးတွေအစီအီဝင်လာကြတဲ့အထက်မှာအလုံးရေးခင်းကခေါင်းဖြတ်မှုနဲ့ဝင်လာတဲ့စိုးမြတ်ကအင်းစိန်ထောင်မှာဂန္ဓဝင်တွင်ပါတယ်။ဒါပေမဲ့ထောင်တဘာရဆိုးမြတ်ဝင်လာချိန်မှာအင်းစိန်ထောင်ကိုမလွှမ်းမိုးနိုင်သေးပါဘူးအင်းစိန်ထောင်ထဲမှာအဲ့ဒီအချိန်ကဩဇာကြီးမားတဲ့လူတယောက်ရှိပါတယ်သူကတော့ချစ်မနိုင်ကကိုစံကြီးပါပဲကိုစံကြီးရဲ့မိုက်ကုံကလည်းအင်မတန်ထင်ရှားပါတယ်မဆလာခိချစ်မနိုင်မှာအင်အားကြီးတဲ့လူမိုက်အဖွဲ့ကြီးနှစ်ဖွဲ့ရှိပါတယ်တစ်ဖွဲ့ကိုကိုစံကြီးကခေါင်းဆောင်ပြီးကြံတစ်ဖွဲ့ကိုကပ်ပလီလို့ခေါ်တဲ့လူမိုက်တယောက်ကဦးဆောင်တယ်ချစ်မနိုင်ဆိုတာကနေမီကျဲသလိုလှိုင်မြင့်နဲ့ဆက်ဆက်နေတဲ့အတွက်လူစိုးလူမိုက်တွေအတွက်ဂွင်းတော်တော်ပေါ်တဲ့ရက်တွေသာပါနောက်ဆုံးတော့ချင်းမနိုင်ကခိုင်းနှခိုင်းဟာဝေစုမတဲ့တော့ပဲနေမီလူပွဲဆင်နွဲပါတော့တယ်ဒီပွဲမှာကိုစံချင်းကကပ်ပလီရဲ့အိမ်မော်ကိုတက်ပြီးတမိသားစုလုံးကိုဓာတ်နဲ့တက်ခုတ်ပါတယ်ကပ်ပလီကတော့ကံကောင်းပြီးလွတ်မြောက်သွားပါတယ်ကျန်တဲ့မိသားစုတွေကတော့တေးကုန်တယ်ဒီအမှုနယ်ပဲကိုစံချင်းအင်းစိန်ထောင်ထဲကိုဝင်ရတယ်ပြဿနာကဒီမှာမပြီးသေးဘူးကပ်ပလီကလည်းတမိသားစုလုံးတေးသွားတဲ့အတွက်ကိုစံချင်းကိုအခဲမကြည့်ဘူးဒါကြောင့်ကိုစံချင်းရုံးထွက်ကိုစောင့်ပြီးတက်ဖို့ကြံတယ်ကိုစံချင်းရုံးထွက်မှာကပ်ပလီကတရှည်နဲ့ခုတ်ပြီးမဲ့ရဲတွေအကာအကွယ်ကောင်းလို့ကိုစံချင်းအသက်ရှင်ခဲ့ရတာပါလွတ်မြောက်သွားတဲ့ကပ်ပလီကိုဆက်ရှင်းဖို့ကိုစံကြီးရဲ့လက်ရင်းတစ်ဖက်ကောက်ကြီးကဆက်လှုပ်ရှားတယ်။ကောက်ကြီးကစမင်းရှိမှာထီလက်မှတ်တွေချိတ်ထီသေးအောင်ဆောင်ပြီးကပ်ပလီကိုဆက်ရှားတယ်။စမင်းရှိဘားထဲမှာဓားကိုကတ်ချပြီးကျိုးနဲ့စီးထားတယ်။တနေ့တော့ကောက်ကြီးထီရောက်နေတော့ဘတ်စကားပေါ်တက်သွားတဲ့ကပ်ပလီကိုလှမ်းမြင်လိုက်တယ်။ဒါနဲ့ကောက်ကြီးလည်းစမင်းမှာချိတ်ထားတဲ့ဓားကိုယူပြီးဘတ်စကားပေါ်ပြေးတက်သွားတယ်။ခီးတွေကြားထဲမှာပဲရုပ်ရှင်တွေကလိုစင်းရှင်းပွဲလုပ်တယ်။နောက်ဆုံးကောက်ကြီးကကပ်ပလီရဲ့ခေါင်းကိုဖြတ်လိုက်တယ်။ဒီသတင်းကကြီးမနိုင်တော့ကြောင့်မှတုံ့လို့ချောက်ချားစရာအကောင်းဆုံးဖြစ်ခဲ့ပြီးကောက်ကြီးလည်းအဖမ်းခံလိုက်ရတယ်အင်းစိန်ထောင်ထဲရောက်တော့အင်းစိန်ထောင်ထဲမှာအဆင်ပြေနေတဲ့ကိုစံချင်းကသူ့တပည့်ကိုခန်းခန်းနာနာကြိုဆိုတယ်မင်းတာဝန်ကြည့်ပြနေပေါ့ကိုစံချင်းရဲ့လူအုပ်ကတောင်းတော့တစ်ထောင်လုံးကိုဩဇာညောင်းတယ်ကိုစံချင်းပြီးရင်တစ်ထောင်လုံးပြီးတယ်ဒီလိုအချိန်မှာစိုးမြတ်ကြီးလည်းအင်းစိန်ထောင်ကိုရောက်လာတယ်စိုးမြတ်ကြီးကရုပ်ဖြောင်မြောက်အသားဖြူဖြူကြောကုန်းမှာလောကနဲ့အယုတ်ကိုထိုးထားတယ်စကားပြောတဲ့အခါမှာလည်းဘသူကိုမဆိုဖော်ဖော်ရွရွချူချူသာသာပြောတယ်လူမှုဆက်ဆက်ရေးတိတ်ကောင်းတယ်ဒီအားကောင်းတဲ့အချက်တွေကြောင့်ထောင်ထဲရောက်လာတဲ့အခါမှာလူစိုးလူမိုက်တို့ကစိုးမြတ်ကြီးကိုခေါင်းဆောင်တင်ကြတယ်။သူ့အုပ်စုကိုအုပ်စုတွေဖြစ်လာပေမဲ့ကိုစံချင်းကကြည့်မနိုင်။စိုးမြတ်ကြီးကအလုံးစလို့အပိုင်သားချင်းချင်းဆိုပြီးဘာပြဿနာမှမရှိဘူး။ကိုစံချင်းကလည်းသူ့လူသူပန်းတယ်။စိုးမြတ်ကလည်းသူ့လူသူနိုင်တယ်။ဒီလိုနဲ့ထောင်ထဲမှာနားလည်မှုရှိရှိနေနေကြတယ်။ဒါပေမဲ့စိုးမြတ်ကြီးရဲ့ဖုံးတကူအာရတက်ချင်လာတော့ကိုစံချင်းအကုသို့ဂျိုးစိုးဝင်နေတဲ့တနေ့ရောက်လာတယ်။ကိုစံချင်းကအင်းစိန်ထောင်အချုပ်ရုံးမှာအလုပ်လုပ်တယ်။ဒီနေရာကတထောင်လုံးရဲ့အဓိကဝင်ငွေပေါက်ကြီးနေရာ။ဒီနေရာကိုကိုစံချင်းကကင်ထားတာပါ။ထောင်နဲ့ရောက်လာတဲ့အချို့သားမျိုးစုံတွေမှာပတ်စံရှိတဲ့သူမိဘနောက်ခံတောင်းတဲ့သူမျိုးစုံပါတယ်ဒီအချို့သားတွေထောင်ထဲမှာတက်တက်တသာနေခြင်းကိုစံကြီးတို့နဲ့ညှိမှအဆင်ပြေတယ်ညှိတဲ့အခါမှာအလုတ်စရားတွေပါလာတယ်အပြင်ကမိဘတွေကလည်းသူတို့ရဲ့သားတွေ၄ယောက်ကြားတွေဖခင်တွေထောင်ထဲမှာကောင်းကောင်းမွန်နေနိုင်ဖို့ငွေကိုရေလိုသုံးရတယ်ဒါကြောင့်ကိုစံကြီးအတွက်တော့ဆယ်ဝါးကဗျိုင်းလိုကောက်စားရုံပါပဲသူ့အတွက်အချို့ယုံဆိုတာအငြင်းစရားပါပဲဒီလိုသားသားရနေနေတဲ့ဘဝဟာတာဂီတ NLD ကတန်ချက်ထိုးလို့ငားညနဲ့ဝင်လာတဲ့ကိုမြင့်အောင်ကြောင့်တမဟုတ်ချင်းပြိုကျပျက်စီးသွားပါလေကိုမြင့်အောင်ကိုထောင်လိုက်ရကစစ်ကြောရေးလုပ်နေတော့မို့အင်းစိန်ထောင်နဲ့ထည့်ထားပေမဲ့ရုံးတင်တရားမဆွဲရသေးပါဘူးထောင်လိုက်ရလဲကိုမြင့်အောင်ကိုအင်းစိန်ထောင်အချုပ်ရုံးမှာပဲစစ်ကြောရေးလုပ်နေပါလေအဲ့ဒီကစစ်ကြောရေးလုပ်နေတဲ့ထောင်လိုက်ရအိမ်နာသွားနေတော့ကိုမြင့်အောင်ကထောင်လိုက်ရရဲ့အုတ်ထုတ်ကိုဆောင်းလက်ပတ်နာရီကိုဝတ်ပြီးအင်းစိန်ထောင်ဘဝကနေခက်တီရင်နဲ့လွတ်မြောက်သွားပါလေအရှိတော်အာရှရဲ့အလုံးကျုံဆုံးအကြီးဆုံးထောင်လို့ကျွေးကြော်နေတဲ့အင်းစိန်ထောင်ကြီးဟာကိုမြင့်အောင်ကြောင့်ဂျွန်ပြန်ပြီးကျင်ရခဲ့ပါတယ်။ထောင်ပိုင်ကြီးကအစတာဝန်ခံထောင်မှုတွေတကားထောင်မှုတွေဝန်ထမ်းတွေအားလုံးစစ်ဆေးအေးအေးယူခံရတယ်။ဒီပြဿနာကြောင့်အချုပ်ဆောင်ကိုရှင်းဖို့တပြက်စီးလဲတဲ့ထဲမှာကိုစံကြီးနဲ့ပါသွားတယ်။ကိုစံကြီးကိုအချုပ်ရုံးလေပါကြားကနေရုပ်သိမ်းပြီးတိုက်ပိတ်လိုက်တယ်။ကိုစံကြီးအရာကျသွားတာကြောင့်သူ့တပည့်တွေထောင်ထဲမှာငုတ်သွားတယ်။ထောင်ကလည်းဘလောက်တောင်ရဲရဲစစ်စစ်လုပ်တယ်ဆိုတော့ကိုစံကြီးကိုအယမ်းကျမ်းနဲ့နေဆက်ကရဲဘက်စခန်းကိုပို့ပစ်လိုက်တယ်။နောက်ဆုံးရဲဘက်စခန်းမှာပဲတည်သွားတယ်လို့ကြားသိရပါတယ်။ကိုစံကြီးမရှိတော့တဲ့နောက်မှာစိုးမြတ်ကထောင်ထဲမှာတကူအနာကြီးထွက်လာပါတယ်။ထောင်ကလည်းလူစိုးတွေကိုထိမ့်ဖို့
လူဆိုးတွေကိုပဲပြန်သုံးတဲ့အစင်သားကြောင့်စိုးမြက်ကြီးကိုအခွင့်အရေးတွေပေးပြီးချက်ချင်းမွေးပစ်လိုက်ပါတယ်။ပြီးတော့တထောင်လုံးရဲ့ငွေကြေးအဝင်ဆုံးနေရာဖြစ်တဲ့အချုပ်ဆောင်နှစ်ဆောင်နဲ့တစ်ဆောင်ကိုအပိုင်စားပေးလိုက်တယ်။အင်းစိန်တထောင်လုံးကအဆောင်တွေဟာအရေးခဲမှမီးရှို့လိုက်လို့တစ်ထက်တွေပဲဖြစ်ကုန်ပြီးမီးမလောင်ပဲကျန်ခဲ့တာဆိုလို့တစ်ဆောင်ပဲရှိပါတယ်။တစ်ဆောင်ကတော့နှစ်ထက်ဆိုတော့အချုပ်သားဥယျာဉ်ပုံများတယ်။ဆိုလိုတာကစိုးမြက်ကြီးတို့ဝင်ငွေပိုကောင်းတယ်လို့ပြောချင်တာပါ။ဒါပေမဲ့စိုးမြက်ကြီးကတခြားလူဆိုးတွေလိုမဟုတ်ဘူး။အချုပ်ဆောင်ကိုရောက်လာတဲ့နိုင်ငံရေးသမားအားလုံးကိုလေးလေးဆော့ဆော့ဆက်ဆက်နဲ့သူအထူးကြိုးစားတဲ့နိုင်ငံရေးသမားကြီးနှစ်ယောက်ကတော့တုံးကွာဥစိန်ဝင်နဲ့သခိုင်းဥဝင်းတင်တို့ပဲဖြစ်ပါတယ်။တကယ်တော့စိုးမြက်ကြီးဟာ1988ခုနှစ်နဝတာဆိုရအာဏာသိမ်းပြီးတဲ့အချိန်ထောင်ထဲဝင်တော့တန်းဝင်လူမကြီးစင်းနဲ့မဝင်သေးပါဘူး။စိုးမြက်ကြီးရဲ့ထောင်ထဲဘဝကိုကြီးကျယ်ခမ်းနောက်အောင်အတော်မှန်တက်ပြီးလိုက်တဲ့သူနှစ်ယောက်ကတော့ချင်းမလိုက်လူမကြီးကိုစံကြီးနဲ့ထောင်မှန်ကြီးဦးစော်အောင်တို့ပဲဖြစ်ပါတယ်။အသားဖြူဖြူရုပ်ချောချောတန့်ပြတ်တဲ့ဥပရိပိုင်ရှင်စိုးမြက်ကြီးဟာအလုံးရေးခင်းခေါင်းဖြတ်မှုမှာမတ်ချူးနဲ့အတူထောင်နှံကြခဲ့တာဖြစ်ပါတယ်။အတွေ့ထဲမှာဂါဂါကြီးဂါဂါလေးမင်းဦးနဲ့ငကားလေးတို့ပါဝင်ပြီးမတ်ချူတယောက်သာတည်တံ့ကြခဲ့တာဖြစ်ပါတယ်။စိုးမြက်ကြီးကန်ကောင်းတာကအာနာသိမိကာသအချိန်ထောင်ခါပြီးကာသမဟုတ်ထောင်ထဲမှာလည်းလူကနဲပါတယ်။စိုးမြက်ကြီးကလည်းအပြောဆိုကောင်းတော့ထောင်ပိုင်ဦးစော်အောင်ကချက်ချင်းသဘောကျသွားတယ်။ထောင်အာနာပိုင်ရဲ့ထုံးစံတိုင်းစိုးမြက်ကြီးကိုပတ်စံမျိုးမျိုးမြက်မြက်ရတဲ့အချုပ်ဆောင်တွေမှာတန်းစီအရာပေးလိုက်တယ်။တခုကောင်းသွားတာကစိုးမြက်ကြီးထောင်ကြတဲ့အမှုဟာလူသက်ပစ္စည်းယူဓမြတိုက်တာမဟုတ်ပဲအရေးခင်ခေါင်းဖြတ်မှုဖြစ်တဲ့အတွက်ထောင်ထဲကိုရောက်လာတဲ့နိုင်ငံရေးသမားတွေကသူ့ကိုတန်းတစ်ခုပေးပြီးဆက်ဆံတယ်။သူကလည်းအဲ့ဒီလိုဆက်ဆံခံရတော့သဘောကျတယ်။တခြားလူဆိုးလူမိုက်တွေကိုလည်းနိုင်ငံရေးသမားတွေကသူ့ပေါ်မှာတန်ဖိုးထားဆက်ဆံတဲ့အကြောင်းမကြမကြာထုတ်ပြောပြီးကြွားတတ်တယ်။တနည်းအားဖြင့်နိုင်ငံရေးသမားတွေကသူ့နောက်မှာရှိနေတယ်ဆိုတဲ့သဘောပေါ့။ဒါကြောင့်လည်းနိုင်ငံရေးသမားတွေလှုပ်ချင်တာကိုအာဏာပိုင်တွေမသိအောင်လိုက်လျောတယ်။သူကတော့နိုင်ငံရေးသမားတွေနဲ့ပတ်သက်ပြီးထောင်အာဏာပိုင်တွေကိုချွန်တာတက်တာမရှိဘူး။ဒီလိုနဲ့စိုးမြက်ကြီးဟာအင်းစိန်ထောင်ထဲမှာထင်ရှားလာပါတော့တယ်။သူ့ရဲ့နာမည်တချိန်ချိန်တက်နေတဲ့အချိန်မှာစိုးမြက်ကြီးကသူကောင်းကောင်းကျွမ်းကျင်တဲ့ public relationship ကိုကောင်းကောင်းသုံးချပါတယ်။သူ့ဘော်တစ္ဆာရှိမယ်လို့ထင်တဲ့လူတွေကိုတပည့်ဖြစ်မွေးပြီးကောင်းကောင်းကြွေးထားတယ်။ပြီးတော့အုံနောက်နေတဲ့လူဆိုးတွေသူ့ဘော်ပို့ပြီးတင်းညွတ်လာအောင်သူ့ပုံစံကိုပါပြောင်းလဲလိုက်တယ်။သူ့ကြောကုန်းမှာထိုးထားတဲ့လောကနဲ့ယုတ်ကတော်တော်လှပါတယ်။ဒီယုတ်ကိုအင်းစိန်တစ်ထောင်လုံးမှာတက်တူးထိုးတာနဲ့ပတ်သက်ပြီးအတော်ဆုံးလို့ဆိုတဲ့ထေးဝင်းကအကောင်းဆုံးစီးရီကိုနိုင်ငံခြားမှာပြီးထိုးပေးထားတာပဲဖြစ်ပါတယ်။အဲ့ဒီအချိန်မှာထောင်ထဲမှာတက်တူးဆရာကြီးဆိုလို့ထေးဝင်းနဲ့ကြပြာနှစ်ယောက်ပဲရှိပါတယ်။ညနေဘက်ထောင်ပိတ်ရင်ကျတဲ့တွေကိုစိုးမြက်ကြီးကမိန်ကွန်းချွေလေးရှိတယ်။သူပြောလေးရှိတဲ့စကားကငါညီတို့ကိုတခုပြောချင်တယ်။စာရေးဆရာမင်းသိခါဝတ္ထုတွေဖတ်ဖို့မှာပေါ့။သူ့ဇက်ကောင်တွေထဲမှာလူတွေသဘောကျဆုံးကစာပလင်းနှင်းမောင်ပဲ။စာပလင်းနှင်းမောင်ကရုပ်ဖြောင်းနဲ့တက်တိရှိတယ်။အားနည်းတဲ့သူဘက်ကရက်တည်တယ်။မတရားတာလုပ်လာရင်ဘသူ့မှမကြောက်ဘူး။ဒီဇက်ကောင်မျိုးဝတ္ထုထဲမှာမလို့အပြင်မှာမရှိဘူးမထင်နဲ့။အပြင်မှာလည်းစာပလင်းနှင်းမောင်လိုလူတယောက်ရှိတယ်။သူကတော့အင်းစိန်ထောင်ထဲကစိုးမြက်လို့ခေါ်တဲ့ကျုပ်ပဲလို့ပြောတတ်တယ်ဒီလိုအပြောချွတ်ချွတ်လေးရဲ့နောက်မှာထောင်ထဲမှာတရားမဝင်လို့တွေလောက်ကစားဝဲနေကိုမသိရင်ဆောင်ပြီးခွင့်ပြုပေးထားတယ်။မူရစီဝါသုံးတာတွေကိုမျက်ကွယ်ပြုထားတယ်။ကိုုံကုံပြောရရင်တက်တူးထူတာလိန်တူဆက်ဆန်တာကအစချုပ်ကင်ထားတာဖြစ်တဲ့အတွက်စိုးမြက်ရဲ့ဩဇာကထောင်ထဲမှာတဖြည်းဖြည်းကြီးလာတယ်။အကျဉ်းသားတွေကလည်းလောက်ကစားကိုဘလောက်တောင်ဝါသနာထုံလဲဆိုရင်စိတ်ပရိကပရိစေတွေနဲ့လည်းလုပ်တတ်တယ်။ထောင်ထဲမှာရှိနေတဲ့ဂဲလုံးနဲ့လည်းကစားရတယ်။ဘာမှမရှိရင်တောင်ရံမှာစိုက်ပျိုးထားတဲ့မုံညင်းကင်း၊ကိုက်လန်ကင်းတွေကအပင်တွေမှာပွင့်တဲ့ပန်းပွင့်တွေကိုလက်ညှိုးထုတ်ပြီးစုံမဟွက်တယ်။ပြီးမှအပင်မှာသွားပြီးအပွင့်ရင်ကြတယ်။သူတို့ကိုဘာနဲ့မှအေးအေးယူလို့မရဘူး။အလောင်းစားကတော့ဝတ်ထားတဲ့အင်ကြီးတွေ၊ပစိုးတွေ၊အနွေးတွေတွေ၊စောင်းတွေ၊အဲ့ရလိုက်တွေရှိသမျှအကုန်လောင်းကြတာပဲ။ထောင်မင်းသားဖြစ်လာတဲ့စိုးမြက်ကြီးဟာထောင်အာဏာပိုင်ရဲ့မျက်နှာသာပေးမှုကြောင့်ကြိုက်သလိုနေထိုင်ပါတယ်။အကျဉ်းသားတွေစီးကွင်းမရှိတဲ့ဂရီဘာဘက်ကိုစီးတယ်။အကျဉ်းသားဝတ်စုံမှုပဲပလေကတ်လုံကြီးနဲ့တီရှပ်ကိုဝတ်တယ်။တီရှပ်ပေါ်မှာလေသာဂျကင်ထပ်ဝတ်ပြီးရေဘန်မျက်မှန်တော်တက်ထားလိုက်သေးတယ်။တထောင်လုံးကိုကြိုက်သလိုသွားလာခြင်းရှိပြီးဝစစ်ပိတ်ကင်ထားတဲ့တက်တော်ဆောင်ရှေ့နှစ်ယောက်နောက်နှစ်ယောက်အနည်းဆုံးပါတယ်။စိုးမြက်ကြီးစားတဲ့ထမင်းဝိုင်းကိုလည်းကြည့်အောင်။သူစားဖို့အတွက်ကြွေပကန်နဲ့ထမင်းခုပေးထားတာ။အကျဉ်းသားတွေကင်ဝဲမရှိတဲ့ဇွန်းနဲ့ကင်းချပေးထားတယ်။ဟင်းကွက်ကအနည်းဆုံး၄၅၀ကွက်ကနေ80လောက်ထိရှိတယ်။သူအကြိုက်ဆုံးဖြစ်တဲ့ဝက်စီဘက်နဲ့ငပိရေမပိုင်မစားဘူး။ထမင်းစားတဲ့အချိန်ကိုလည်းကြည့်လိုက်အောင်။လက်ဆေးစလုံးကိုရှေ့ချထားပြီးထမင်းစားမဲ့အချိန်မှာလက်ကိုဆန့်တန်းပေးလိုက်အောင်ပဲ။တပည့်တယောက်ကလက်ကိုတခြားဆေးပြီးတယ်။ပြီးတော့မှထမင်းကိုငပိရေနဲ့နယ်ပြီးအားရပါရစားတယ်။ထမင်းစားပြီးတော့လည်းလက်ကိုပြန်ပြီးဆန့်တန်းပေးလိုက်အောင်ပဲ။တပည့်တွေကရေနဲ့တစ်ထပ်ဆက်ပြန်တစ်ထပ်ဆေးပေးရတယ်။တခါတည်းရန်မင်းကြီးထောင်မှုနဲ့တဝိုင်းနဲ့စားတယ်။ထောင်ထဲမှာအကျဉ်းသားနဲ့ထောင်မှုထမင်းအတူတူစားခွင့်မရှိပါဘူး။ဒါပေမဲ့စိုးမြက်ကြီးအတွက်တော့ထောင်ဥပဒေကချင်းချက်ပေါ့ဒီလိုနဲ့နာမည်ကြီးတဲ့စိုးမြက်ကြီးဟာထောင်ထဲမှာသူ့ကိုရှင်လာနိုင်မဲ့လူမိုက်တွေကိုအမြဲကြိုးစိုက်ပြီးစောင့်ကြည့်လေးရှိတယ်။ခေါင်းထောင်တက်မလာအောင်နှီးမျိုးစုံနဲ့ဖိထားလေးရှိတယ်။ဖိထားလို့မရတဲ့သူကိုတပည့်ဖြစ်စီယုံသိမ်းသွင်းလိုက်တယ်။ဒီလိုနဲ့ပြန်ပွက်တွေကိုချုပ်ကင်ထားနိုင်တယ်။ဒီကြားထဲတောင်သုံးဆောင်မှာငားညတွေနဲ့ထိတ်တိုက်ပြဿနာတစ်ခုဖြစ်သေးတယ်။ကျောင်းသားတွေဖြစ်တဲ့တင့်လွင်နဲ့ဂျင်ဘရောင်းတို့နဲ့ပေါ့ဒီပြဿနာဖြစ်တော့စိုးမြက်ကြီးလည်းစစ်ခွေးလိုက်ရောက်သွားသေးတယ်။ဒီကလေးကနှစ်ဖက်ရံဖြစ်တာအကျိုးမရှိဘူးဆိုပြီးစိုးမြက်ကြီးကငားညတွေကိုအမြဲရှောင်ပါတယ်။ဒါကြောင့်လေထောင်ထဲမှာသူ့ရဲ့အခန်းကဏ္ဍနဲ့ဩဇာအာဏာကိုဖြန့်ကျက်နိုင်တာပေါ့။သူ့ကိုကြော်နိုင်မဲ့သူထောင်ထဲမှာတယောက်မှပေါ်မလာသေးဘူး။ဒီလိုအချိန်မှာတနေ့တော့အင်းစိန်ထောင်ထဲကိုသတင်းတစ်ခုဝင်လာတယ်။
ဒီသတင်းကတော့မြန်မာနိုင်ငံနယ်စပ်မှာနာမည်ကြီးနေတဲ့လူမတ်တယောက်ကိုဖမ်းမိပြီးအင်းစိန်ထောင်ကိုရောက်လာတော့မယ်ဆိုတဲ့သတင်းပဲသူ့ကိုအင်းစိန်ထောင်ပို့ဖို့အတွက်ရဲတပ်ဖွဲ့ဝင်တွေသာမကစစ်ထောက်လိုင်းအဖွဲ့ကပါလုံခြုံရေးအတွက်တောင်းဝန်ပေးခဲ့ရတယ်ဆိုတဲ့သတင်းကြောင့်နာမည်ပိုကြီးသွားတယ်သူ့နာမည်ကိုမေးကြည့်လိုက်တော့ကျော်သူတဲ့ကျော်သူကိုထောင်ထဲကလူစိုးတွေကစိတ်ဝင်စားနေကြတယ်ဒါကြောင့်စိုးမြင့်ကြီးကလည်းကျော်သူလာရင်ဥချိုးဖို့စဉ်းစားထားတယ်ကျော်သူကိုနေဆက်ကနေဖမ်းပြီးအင်းစိန်ထောင်ကိုပို့လိုက်တာဆိုတော့တော်ယုံလူတော့မဖြစ်နိုင်ဘူးဆိုပြီးတပည့်တွေနဲ့လည်းဖြိုဖို့တိုင်ပင်ထားတယ်။စိုးမြက်ကြီးကအချုပ်ယုံကိုလည်းပိုင်တော့အချုပ်ယုံကိုသွားပြီးကျော်သူရဲ့ကိုရီးယာဇဝင်ကိုသူနီးသူဟန်နဲ့တောင်းကြည့်တယ်။ကျော်သူရဲ့ကိုရီးယာဇဝင်ဖိုင်ကိုလှန်ကြည့်လိုက်တဲ့အခါမှာတော့ကျော်သူရဲ့အမိနေရာမှာကျော်သူခေါ်မွေဖြူလေးလိုတွေ့လိုက်ရတဲ့အတွက်စိုးမြက်ကြီးချက်ချင်းခေါင်းနှပန်းကြီးသွားတယ်။ဒါကြောင့်ကျော်သူလာရင်ဥချိုးမဲ့စိုးမြက်ကြီးရဲ့အစီအစဉ်တွေဟာပြောင်းမြန်ဆောက်ထိုးတွေဖြစ်သွားပါတော့တယ်။အခုလိုဘုဒ္ဓတရရစီရဲ့ဗီဒီယိုတွေကိုအသစ်တင်လိုက်ကြည့်ရှုခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပြီးတော့တောင်းဆိုရစီခင်ဗျာအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်